ဟုတ်တူများအားလုံးပဲမင်္ဂလာပါရှင်ဓမ္မဆူတရားနှလုံးသွေးနေထိုင်နည်းသင်တန်းကနေကြိုဆိုပါတယ်ဒီကနေ့ကတော့သင်ခန်းစာတွေကိုတင်နေ D6 စတမမြောက်သင်တန်းနေ့ဖြစ်ပါတယ်အရင်ဦးဆုံးကျွန်မအနေနဲ့တူးချင်းစီကိုမေတ္တာပေးပို့လိုက်ပါတယ်ကျမပါစီချမ်းသာပါစီဘေးကင်းလိုရာပြည့်ပြီးနှလုံးစိတ်ဝမ်းအေးချမ်းကြပါစီရှင်ဒီနေ့မှာတော့အကုသိုလ်စိတ်12ပါးကြောင်းကိုကျမပြောပြပါမယ်ကျမအနေနဲ့မှတ်သားမိသားလေးတွေကိုပြန်လည်ပြောပြမှာဖြစ်ပါတယ်เนาะအဘိဓမ္မာတတ်ထားဖို့ရလူတွေကတော့ဒီအကုသိုလ်စိတ်12ပါးဆိုတာကိုနားလည်ပြီးသားဖြစ်ပါလိမ့်မယ်အကုသိုလ်စိတ်12ပါးမှာဘာတွေပါသလဲလို့ပြောရင်လောဘစိတ်က10ပါးရှိပါတယ်ဒေါသစိတ်က2ပါးရှိပါတယ်မောဟစိတ်က2ပါးရှိပါတယ်အဲ့တော့လောဘစိတ်10ပါးမှာเนาะလောဘစိတ်ဆိုတာကဘာကိုပြောသလဲလို့ပြောရင်လိုချင်တမတ်မှုကိုအခြေခံပြီးတော့ဖြစ်တဲ့စိတ်ပေါ့เนาะအဲ့တော့ပထမလောဘမှုစိတ်ပေါ့အဲ့တော့ပထမလောဘမှုစိတ်ကဘာလဲလောဘမှုစိတ်ဆိုတာကလောဘကိုအရင်ခံသောစိတ်ကိုလောဘမှုစိတ်လို့ဆိုပါတယ်အဲ့တော့ပထမလောဘမှုစိတ်ကဘာလဲလို့ပြောရင်ဥပမာဆိုပါတော့เนาะသူများခင်မွန်းကိုကိုကလိုချင်မိတယ်เนาะသူများခင်မွန်းကိုကိုကတွေ့တော့သဘောကျပါသူများဇနီးမယောင်တွေ့တော့သဘောကျပါတယ်ဟာကိုကကို့စိတ်ထဲမှာကြိုက်သွားတယ်ကြိုက်သွားတဲ့ခါကျတော့ဟာကိုကဟာဒါငါကြိုက်သွားတယ်ပေါ့အဲ့ဒီအတွက်အပြစ်မရှိဘူးလို့ကိုကယူဆတယ်ယူဆပြီးတော့ तू ကကို့ကိုကြိုက်လာအောင် तू ကနော်ကို့ကိုပြန်ပြီးတော့သဘောကျလာအောင်ကိုကနော်ဝမ်းမြောက်ဘယ်လိုပြောမလဲတက်တက်ကြွကြွနဲ့ကိုကဝမ်းမြောက်ဝမ်းသာစွာနဲ့ကြိုးစားတယ်ပေါ့နော်အဲ့ဒီစိတ်ကပထမလောဘမှုစိတ်လို့ခေါ်ပါတယ်နော်ဒုတိယလောဘမှုစိတ်ကကြတော့ဘာလဲလို့ပြောရင်အပြစ်မရှိဘူးလို့တော့ယူဆတယ်နော်ဒါပေမဲ့သူတစ်ပါးကတိုက်တွန်းလို့ဝမ်းမြောက်ဝမ်းသာပြုလုပ်တာဥပမာဆိုပါတော့ကျမတို့တွေကိုဗစ်တုန်းကလေအောက်ဆီဂျင်အိုးတွေပြက်လက်သွားတာတုန်းကလေမှတ်မိကြလားမသိဘူးနော်အဲ့ဒီတုန်းကချို့လူတွေကနော်အောက်ဆီဂျင်အိုးတွေပြက်သွားပြီဆိုတဲ့အခါမှာသူတို့ကဘာလုပ်လဲလို့ပြောရင်နော်တချို့ဆိုင်တွေမှာရှိတဲ့အောက်ဆီဂျင်အိုးတွေကိုယူပြီးတော့သူတို့ကဈေးတွေတင်ပြီးတော့ရောင်းနေပေါ့နော်အဲအပြစ်မရှိဘူးလို့သူတို့စိတ်ထဲမှာတော့သူတို့ကအဲ့လိုယူဆတယ်နော်အောက်ဆီဂျင်အိုးတသိန်းနှစ်သိန်းလောက်ပဲတန်တဲ့အောက်ဆီဂျင်အိုးကို10သိန်း15သိန်းလောက်နဲ့သူတို့ရောင်းကြတယ်ပေါ့နော်ရောင်းတဲ့အခါမှာလည်းတခြားလူတွေကဟာဒါရောင်းတဲ့နေနော်အခုဒါအောင်မနေရှာနေတာပစ္စည်းကပြက်နေပြီအဲ့တော့မင်းတို့ဒီလောက်ဈေးနဲ့ရောင်းတာကနော်ဘာပဲပြောပြောလူတွေကအသက်ထက်ဘာမှပို့ပြီးတော့အရေးမကြီးဘူးမင်းတို့အဲ့လိုရောင်းရင်လည်းဝယ်မှာပဲအဲ့တော့ရောင်းတာရောင်းဆိုပြီးတခြားလူကလည်းတိုက်တွန်းလို့ကိုကအဲ့ဒါကိုနော်တက်တက်ကြွကြွနဲ့ကိုကပြုတ်လုတ်တယ်ပေါ့နော်အဲ့တော့သူတို့စိတ်ထဲမှာလည်းအပြစ်မရှိဘူးလို့ယူဆတယ်တခြားလူကလည်းတိုက်တွန်းတဲ့အခါကျတော့ကိုကနော်တတကြကြနဲ့ပြုတ်လောက်တာပေါ့နော်အဲ့ဒါဒုတိယလောဘမှုစိတ်ပါတတိယလောဘမှုစိတ်ကဘာလဲလို့ပြောရင်အပြစ်ရှိတယ်ဆိုတာတော့သိတယ်နော်ဥပမာသူများရဲ့ကာမပိုင်ကိုလိုချင်တာတတ်မှတ်တာရအောင်ကြိုးစားတာအပြစ်ရှိတယ်ဆိုတာသိတယ်နော်ဒါပေမဲ့လေနော်သူတစ်ပါးကလည်းမတိုက်တွန်းဘူးဟာသူများအိမ်တော်ကြီးပျက်စီးလိမ့်မယ်သူများအိမ်တော်ကြီးမို့လို့နော်မတိုက်တွန်းတာမျိုးလည်းဖြစ်ကောင်းဖြစ်မယ်ဟာနော်ဒီ gas အိုးတွေကိုတသိန်းနှစ်သိန်းလောက်ပဲတန်တဲ့အိုးတွေကို10သိန်း15သိန်းနဲ့ရောင်းမယ်ဆိုတော့မဖြစ်သင့်ဘူးเนาะမဖြစ်သင့်တဲ့အတွက်မတိုက်တွန်းတာလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့သူများမတိုက်တွန်းတော့ကိုကိုတိုင်းကတော့ဒါကိုဝမ်းမြောက်ဝမ်းသာနဲ့ဆက်ပြီးတော့ပြုလုပ်တာပေါ့เนาะဟာသူများခင်မွန်သူများဇနီးကိုကြိုက်တယ်လူချင်းနဲ့ရအောင်ယူတယ်ဆိုတာကအပြစ်ရှိတယ်ဆိုတာသိတယ်ဒါပေမဲ့မရဘူးငါတော့ရအောင်ယူမှာပဲเนาะ तू อ่ะငါနဲ့တွေ့မှာအချစ်စစ်လို့ဖြစ်တာအဲ့တော့ငါလဲသူ့ကိုလိုချင်တာအဲ့တော့ငါရအောင်ယူမယ်ဆိုတဲ့စိတ်ပေါ့အဲ့ဒါကတော့တတရားလောဘမှုစိတ်လို့ခေါ်ပါတယ်เนาะစလုံးထလောဘမှုစိတ်ဆိုတာဘာလဲလို့ပြောမယ်ဆိုရင်အပြစ်ရှိတယ်ဆိုတာလဲသိတယ်เนาะ तू များကလဲတိုက်တွန်းတယ်เนาะအပြစ်ရှိတယ်ဆိုတာသိတယ် तू များကလဲကိုယ်ကိုတိုက်တွန်းတဲ့ခါကျတော့เนาะကိုကတက်တက်ကြွကြွနဲ့ဆောင်ရွက်တဲ့စိတ်ပေါ့အဲ့ဒါတော့သရုတ်ထလောဘမှုစိတ်ပါပြင်စမလောဘမှုစိတ်ကဘာလဲလို့ပြောရင်အပြစ်မရှိဘူးလို့ယူဆတယ်သူတစ်ပါးကလည်းเนาะမတိုက်တွန်းဘူးเนาะဥပမာဆိုပါတော့เนาะအိုးငါကတော့သူ့ကိုချစ်တာပဲเนาะဒီသူများရဲ့เนาะခင်မွန်းသူများရဲ့သားမယားကိုကိုကတော့ချစ်တယ်ချစ်တဲ့အတွက်အပြစ်မရှိဘူးပေါ့
เอตุรบ้าเลยมาไต่ตรงมุทำไมแม่ก็ยังใส่เทมาเนาะบลูชีเลยหรือเปล่าเฮ้ยเฮ้ยไอ้รองาตู้ชุดดาเว่ทำไมแม่ตู้งาอ่ะตู้เย่ไอ้หน้ากว่าชิงเก็บบ้าลงงามาเบียวอ๋อไม่เปล่าเลยด้วยตัวเล็กกว่าฉันเสียไม่รู้ส่วนกูมาเลยเป็นชิวลูกกูอยู่ซ่าเลยพอเนาะแต่ชาบตัวมาไต่ต้นนี้พี่ซีมาไต่ต้นนี้พี่ซีกูอ่ะกูเนาะตัวเนี่ยเป้าเมย์ตัวเนี่ยกูเนี่ยเต็กๆเลยเป้าเมย์พอเนาะเป็นชิวบ่อันนี้ลูกมีพี่เนี่ยได้สิค่ะเป็นสมะลบามุสิลูกขอไปกูเลยแย่กว่ากูอ่ะเป็นชิวลูกอยู่ซ่าไปรอพอเนาะเปล่าเมย์ส่วนเนาะอ๋อตัวเล็กโหไม่อยากเป้าเองแบบพี่เล็กเต็กๆเลยคู่เป้านานเลยบัพเช่เล่บอกคู่ซาร่าเล่บัพเช่เล่บอกไอ้ลูมิวสิกะเป็นสมะลบามูสิกะเนาะสัตมะลบามูสิกะบลูสิมิวเล่ลูกพี่เองอภิมิชิบูลูเล่ยูซาร์เล่ทำไมไม่ตู่ตบ้ากันเลยไต่ต้นเนี่ยบอกเนาะจะช้าลูกอะไรไต่ต้นเนี่ยขาจะรอกูก็อาจจะตีโอเนี่ยสังเวดาบอกเนาะเอ้ตัวเล่ชุดเด็กกูเล่ชุดเด็กฮอบบี้ไอ้ลูชุดเด็กตัวถ้ารออภิมิชิบูบอกไอ้รอตุ้มย่าเล่เฮ้ตัวตุ้มไอ้นางของตัวเนาะทับยี่เขยบีมาตู้เย่ไอ้นางตู้ตาตมีเดียวทับยี่เขยบีเนี่ยเป้าเนี่ยสวยเนาะคุณป้ากันทุกข์ใครเอามาบ่อไอ้ลูกมันหกไปเนี่ยนู้นติ๊กๆเลยเป้าเนี่ยนู้นมาปั๊บพี่โลเลยตู้เลยตู้ตายมีเลยมาเปียกผู้นี่เลยสิฉันตาเลยตู้เลยสิฉันตาเลยบ่เนาะทำมีจะช้าแต่ละอ่ะไต่ต้นลูกกูก็เลยเออหอบดิถ้ามิ้วส่วนเนาะงาเลุเตเนี่ยป้อเนาะอะล่ะมิ้วกูกูกูပြောမယ်ဆိုတော့အပြစ်မရှိဘူးလို့ယူဆပြီးတော့သူများရဲ့ကမ္မပိုင်းကိုမတရားစိမ့်နေလိုချင်တဲ့စိတ်ပေါ့အဲ့လိုပဲเนาะအောက်ဆီဂျင်အိုးတွေကိုရောင်းတဲ့ခါမှာလေဟာပစ္စည်းပြတ်သွားလို့ဒီလောက်ဈေးကြီးတာလေအဲ့တော့ဒီပစ္စည်းဟာကိုရှီယာရနေရတောင်မှမင်းရှီယာနေပြီးတော့သိန်း20နဲ့ဝယ်နေရတောင်မှဂျေဆုတင်အောင်เนาะเบม่าๆไม่ย่ายินดาบลูมาไม่ต้องอ่ะบูเอดาမျိုးปอเนาะไอ้หลูမျိုးอาปีอาเหมี่ยวดิไตต้นเนี่ยหาดิชื่อได้ด้วยกูเยมตมาหมู่กูเยสิกกะเนาะลောบาสิกกะกูอ่ะไอ้สิกเนี่ยอาตัตยอส่องแยกดาปอเนาะดาก็တော့สัทธมะลောบาหมู่สิกเนาะเออตัตตมะลောบาหมู่สิกกะบาเลยสรอกอะปิชื่อได้สรอกแลติอืมเนาะตุ๊มยาตามียาตุ๊มยาขิมูโลจิมีสุกะเลกูอ่ะดาหาอะปิชิบีสุราติเนาะตุ๊มยาตามียาตุ๊มยาขิมูโกจูโลมีโลจิมีตัมมะเสยผิดบีสุกะเลกูกะเนาะดากาเมตุกันไถบีสุราติเนาะดาใบแม้แลโอเคกาเมตุกันไถเตะโซโลชินแลบาผิดตะแลตะชาหลูรีมะไตต้นแลกูอ่ะรอดาโหเนาะงะเยจะแลจะมะสิเนาะเลุตะมะผิดตะมะจองกาวเมลักขณะเนสุเรเนาะไอ้หลูสิ่งเนี่ยถ้าตัตมะโลภหมู่สิ่งป่ะเนาะอภิชิเรဆိုတာလည်းသိတယ်เนาะဒါပေမဲ့သူတပားကတိုက်တွန်းနေဟဲ့ဒါတော့လှုပ်တဲ့နေမင်းเนาะဒီ2သိန်းလောက်တန်းတော့သိန်း20လောက်နေရောင်းတာမကောင်းမှုဆိုတာကိုယ့်ဟာကိုယ်သိတယ်เนาะကိုယ့်ဟာကိုယ်သိတယ်เนาะဒါလို့လှုပ်တာဟာမတမာမှုဆိုတာလည်းကိုယ့်ဟာကိုယ်သိတယ်เนาะဟိုကန်ထိုက်တယ်ဆိုတာလည်းသိတယ်ဒါပေမဲ့သူတပားကလည်းကိုယ့်ကိုไต่ต้นไล่ได้อาคาจ้ะတော့โอเคไต่ต้นเนี่ยหลูเลยရှိပြီกว่าอ้าเป้เนี่ยหลูเลยရှိပြီกว่าအဲ့တော့เนาะလုံးမယ်กว่าဆိုပြီးတော့เนาะကိုယ့်ရဲ့เนาะလောဘအရင်ခံတဲ့စိတ်เนี่ยသူတပားไต่ต้นเนี่ยအပြစ်ရှိတယ်ဆိုတာသိတယ်သူတပားไต่ต้นလို့เนาะလုတ်တယ်ဆိုတဲ့စိတ်เนี่ยလုတ်တာအလားကြတော့အထမလောဘမူစိတ်လို့ခေါ်ပါတယ်အဲ့တော့ဓာတွေကတော့လောဘစိတ်10ပါးပါအဲ့လိုပဲဒေါသစိတ်က2ပါးရှိပါတယ်ဒေါသစိတ်ဆိုတာကတော့စိတ်ဆိုးမှုကိုအခြေခံပြီးတော့ဖြစ်တဲ့စိတ်ပါပထမဒေါသမူစိတ်ဆိုတာဘာလဲလို့ပြောရင်เนาะစိတ်တိုပြီးတော့သူများကိုတတ်လိုက်မိတာเนาะဘသူမှမတိုက်တွန်းဘူးကိုကိုကိုเนาะစိတ်တိုပြီးတော့သေပါစေဆိုတဲ့ရည်ရွယ်ချက်နဲ့တတ်တယ်အဲ့ဒါဟာပထမဒေါသမူစိတ်ပေါ့เนาะဒုတိယဒေါသမူစိတ်ကြတော့ဘာလဲလို့ပြောရင်ตุ๊มยาโกไตต้นเนี่ยกูโกไรก็တော့မလုတ်ချင်ဘူးမတက်ချင်ဘူးเนาะกูโกไรမတက်ချင်ဘူးဒါပေမဲ့ကိုရဲ့ဇနီးမယားပဲဖြစ်ဖြစ်ကိုသားသမီးယားပဲဖြစ်ဖြစ်ကိုကိုไตต้นเนี่ยခါကြတော့กูကမတက်ချင်မင်းနဲ့ตัดရတာပေါ့เนาะဒါဒုတိယဒေါဘမှုဒေါသမှုစိတ်ပေါ့เนาะအဲ့လိုပဲโมหะစိတ်မှာလည်း2ပါးရှိပါတယ်เนาะโมหะဆိုတာကတော့အမှန်ကိုမသိခြင်းเนาะမသိခြင်းကိုအခြေခံပြီးတော့ဖြစ်တဲ့စိတ်ပေါ့เนาะအဲ့တော့ပထမโมหะสิกก็บาเลยหลูပြောရင်ကိုကเนาะအမှန်ကိုလဲကိုကမသိဘူးဒါပေမဲ့သူများကိုကိုရှင်းပြတဲ့အခါမှာပြောပြတဲ့အခါမှာလဲဟုတ်ပါဟုတ်ပါမလားဆိုတော့တန်တရားစိတ်နေနေတာပေါ့เนาะအဲ့ဒါကိုပထမ
มหามุสีลูกคอเลยทีนี้มาตะคุบเยาว์ไว้เนาะปัจจุบันมหามุสีมาวิสิกิสานเนี่ยด้วยวิสิกิสานสุราบาลีลูกเยาว์ยิ่งตันเดียสีบาเนาะวิสิกิสานบาลีเลยลูกเยาว์เมย์โซลูชันเนาะยูมาจินบ่เนาะตันเดียพิชินบ่เนาะเออปัจจุบันโลบามุสีฮะวิสิกิสานเนี่ยด้วยบาลีมายูนาบ่เนาะดุติยาโลบามุสีจ้ารอตัวอุดิสานเนี่ยด้วยอุดิสาบาลีลูกเยาว์ยิ่งตัวก็อายุเปลี่ยนล้วนน่ะป่ะเนาะชินๆเลยๆไม่ตีบูใส่ในอายุเนี่ยกำมณีบูเนาะอุบมาเนาะบะรู้ပြောอ่ะมั้ยตะคาตะลีจ้าเลยရှင်ลีจม้ารู้เลยผิดเด้ใส่ในอายุเนี่ยกวาดว้าดาป่ะเนาะใส่เปลี่ยนล้วนนี่ดาป่ะเนาะดาโหอ่ะใส่เปลี่ยนล้วนนี่ดาโหอุดิสาหลุขอบาเด้เออดุติยะโมหะมูใส่กะไอ้หลุอุดิสาเนี่ยต้วยนี่เลยใส่ป่ะอะห่าก็ดุติยะโมหะใส่หลุขอบาเด้ဟုတ်ပါပြီအဲ့တော့ကျမအနေနဲ့ကုသိုလ်စိတ်12ပါးကိုကျမနားလည်ထားသလောက်တော့ပြန်ပြီးတော့ရှင်းပြပေးပါပြီတကယ်လို့များနားမလည်သေးရင်ကျမကို comment ကနေပြီးတော့မေးနိုင်ပါတယ်နော်ဒီနေ့မှာတော့ကျမအနေနဲ့ဒီလောက်ပါပဲမင်းကလောရမယ်သင်ခန်းစာတွေကိုဒီနေ့ဆက်ပြီးတော့လုပ်ပေးပါဦးနော်တယောက်ချင်းစီကိုကျမမေတ္တာပို့ပါတယ်ကျမပါစေချမ်းသာပါစေဘေးကင်းလိုရာပြည့်၍နှလုံးစေဝံအေးချမ်းကြပါစေရှင်